ပါခင်ဗျာအဲ့တော့ Facebook page ဖွင့်မယ်ဆိုရင်ကျွန်တော်ပထမဆုံး Facebook account တစ်ခု Facebook တစ်ခုတော့မိမိလက်ဝဲရှိဖို့လိုပါတယ်အဲ့တော့အဲ့လို Facebook account ကိုမှရှိနေပြီဆိုလို့ရှိရင်အဲ့ဒီ Facebook account ကနေပြီးတော့ဟိုတောက်မှရှိတဲ့မြင်းသုံးလိုင်းမီနူးပေါ့နော် Facebook ရဲ့မီနူးတဲ့ကိုဝင်လိုက်ပါခင်ဗျာနှိပ်လိုက်မယ်နှိပ်လိုက်ရင်အဲ့ဒီမှာကျွန်တော်တို့ဒီမှာpages ဆိုပြီးတွေ့ပါနော် page ဆိုပြီးနော် pages ပေါ့အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပါအဲနှိပ်လိုက်ရင်ဒီမှာသူ page ကိုဟုတ်လားကျွန်တော်ဘယ်လိုဖန်တီးရမလဲနော်ဆိုပြီးတော့သူဒီမှာခေါင်းစဉ်လေးတွေပြထားပါတယ်အဲ့တော့ဒီမှာကျွန်တော် create ဆိုပြီးတော့ကျွန်တော် page ခေါင်းစဉ်အောက်မှာတွေ့ပါလိမ့်မယ်ဆိုတော့ကျွန်တော် page ကိုထောင်းနေတယ် page တစ်ခုဖွင့်နေတယ်ဆိုတော့ကျွန်တော်ဟို create နဲ့စပြီးတော့ကျွန်တော်ဝင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟောဒီ create ကိုဝင်လိုက်အောင်အဲကျွန်တော် create ကိုဝင်ပြီဆိုရင်ပြည်ဒီမှာသူကပြောပါတယ်ဟဟာကျွန်တော်စမှာလားနော်အဲ့ဒါဆိုရင်ကျွန်တော် create ကိုအဲ့ဒီမှာ you can do thing like showcase product and servicesအဲ့တော့တင်ရဲ့ပေးချက်ဆာမျက်နှာကိုဖန်ပြလိုက်ပါတယ်ဘာလို့လဲဆိုတော့ဒီကနေပြီးတော့ကျွန်တော်အဖွဲ့စည်းပေါင်းများစွာစီးပွားရေးလုပ်ငန်းများစွာတန်ငယ်ချင်းပေါင်းများစွာလုပ်ငန်းပေါင်းများစွာနေပြီးတော့ကျွန်တော်ကြော်ညာပေါင်းများစွာနဲ့ဆက်နွယ်နိုင်ပါတယ်ဆိုပြီးသူကြော်ညာထားပါတယ်အဲ့တော့ကြည့်အောင်အဲ့ get start ကိုကျွန်တော် get started ဆိုတော့ကျွန်တော်ဝင်လိုက်မယ်နော်အဲ့တော့ what do you want to name this page အဲ့တော့တဲ့ page ကိုဘာနာမည်ပေးခြင်းပါလဲအဲ့တော့တကယ်တော့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ page ထောင်းနေတာလားဒါမှမဟုတ်ကိုယ့်ရဲ့တည်သက်အမှတ်တံဆိုင်နဲ့ကိုယ့်ရဲ့လုပ်ငန်းပဲဖြစ်ဖြစ်ကြော်ညာပဲဖြစ်ဖြစ်ကျွန်တော်စာသင်ဝိုင်းပဲဖြစ်ဖြစ်ကွန်ပျူတာလုပ်ငန်းပဲဖြစ်ဖြစ်အနုပညာလုပ်ငန်းဂီတပညာလုပ်ငန်းစသဖြင့်ပေါ့နော်အတခါလုပ်ငန်းပေါင်းများစွာကျွန်တော်ရှိပါတယ်။ဒါဖြင့် online မှာပဲကျွန်တော်ဈေးရောင်းဈေးဝယ်လုပ်မှာလား။ဒါမှမဟုတ်ကျွန်တော်ဒီမှာ game အဖွဲ့ဖွဲ့မှာလား။ဒါမှမဟုတ်လည်းကျွန်တော်အဲဒီတတင်း media စာမျက်နှာလုပ်မှာလား။ဒါမှမဟုတ်ကျွန်တော်အဖွဲ့အစည်းမှာ NGO တို့လိုအသင်းအဖွဲ့တို့လိုပြဟိတအဖွဲ့တို့လိုဒါတွေထောက်မှာလား။စသဖြင့်ပေါ့လေ။ဘာလို့လဲပါနော်။ကျွန်တော်ဒီကနေပြီးတော့ကျွန်တော်ဒီစာမျက်နှာကိုနာမည်ပေးဖို့လိုပါတယ်အဲ့တော့ကျွန်တော်ကဒီမှာဒီဒီနည်းပညာပိုင်းဆိုင်ရာပဲဖြစ်ဖြစ်ပေါ့နော်ဒါတွေနဲ့ပတ်သက်တဲ့အသိပညာလေးသို့မဟုတ်တစ်ခုခုပေါ့လေကျွန်တော်မျှော်လင့်ချက်လေးတစ်ခုခုနဲ့ပေါ့နော်ကျွန်တော်လည်းဒီကိုယ်ပိုင် blog လေးပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးဖွင့်ဖို့အတွက်ကိုကျွန်တော်ဒီမှာနာမည်တစ်ခုဥပမာပေါ့နော်ဒါဥပမာနဲ့ကျွန်တော်တင်ပြပေးမှဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ရဲ့ page နာမည်ကိုဘယ်လိုပေးရမလဲကျွန်တော်မြန်မာနာမည်ပဲပေးချင်ပါတယ်အဲ့တော့ကျွန်တော်ငက်ခါဆိုပြီးတော့ပြလိုက်ပါနော်ငက်ခါအဲ့ဒါပြီးရင်ကျွန်တော် next တော့ပါမယ်အဲ့တော့ what category best describe this page အဲ့ဒီစာမျက်နှာမှာဘယ်လိုအဖွဲ့အစည်းတွေနဲ့ကျွန်တော် link လုပ်ထားခြင်းလဲဒါမှမဟုတ်ဘယ်အဖွဲ့အစည်းနဲ့ကျွန်တော်မှကိုလုပ်တဲ့လုပ်ငန်းနဲ့ဘယ်လိုအဖွဲ့အစည်းတွေဆက်နွယ်နိုင်လဲပတ်သက်နိုင်လဲအဲ့လိုပတ်သက်နိုင်တဲ့အုပ်စုလေးတွေကျွေးလိုက်ရင်အဲဒီအုပ်စုလေးတွေမှာကိုယ့်ရဲ့ page တွေကိုသွားပြီးတော့ဖော်ပြပေးမှဖြစ်ပါတယ်။ဟိုအမှန်တော့အဲဒီသက်ဆိုင်ရာနယ်ပယ်ကိုသွားပြီးတော့သူကကြော်ညာပေးတဲ့သဘောပါပဲခင်ဗျ။အဲတော့အဲဒီမှာကျွန်တော်ကမကိုယ့်ရဲ့လုပ်ငန်းအလုံးနဲ့လွယ်မဲ့ဟာတွေအဲတော့ဟိုမဆာတော့ဆိုင်ဂီတသင်တန်းဗီဒီယိုလုပ်ငန်းအခီးသွားလုပ်ငန်းဒါမှဘလော့ကာကုမ္ပဏီတွေအောင်တဲ့ချင်းအုပ်စုတွေစသဖြင့်ပေါ့လေ။ညာထောက်လာ။သူပေးရထောက်လိုက်ပြီ။အဲတော့ personal blog ထောက်လိုက်ရင် तू က personal blog ကိုထောက်လိုက်ပြီးရေးလိုက်ပြီးဆိုရင် तू က personal blog မှာဘာတွေလဲ။ဒီလုပ်ငန်းကျွန်တော်ထုတ်ကုန်သို့မဟုတ် service ဝန်ဆောင်မှုပေးမယ့်အလုပ်လား။ဒါမှမဟုတ်ရင်အယောင်ဆိုင်လက်လီဆိုင်လား။ဒါမှမဟုတ် health and beauty ကျန်းမာရေးဆိုင်လားကိုကြိုက်တာပေါ့နော်။ဆိုတော့ဒီမှာကျွန်တော်အဟဲလန်ဘီတီလည်းကျွန်တော်ရွေးလိုက်ခြင်းနေတယ်အ
น้าเด็กคนที่เป็นบาชีนายเดี๋ยวเลยตอนนี้ว่าเขาจะเลี้ยงดีภาษาเนี่ยบอกนะสั่งนะเลี้ยงดีไปแล้วโปรดักต์เนี่ยเซอร์วิสแบบนี้เราต้องรู้จักยูเล่นะปีนี้จะน้า next ก็ต่อเลยบ้างนะแล้ว do you have a website for เนี่ยค่ะแล้วเนี่ยค่ะเราก็เว็บไซต์ชิลแล้วไม่ชิวส่วนไม่ชิวได้จะเอาบ่เนาะจะรู้เอาไม่ชิวส่วนไปแล้วจะรู้พอไปแล้วยาแต่ละไม่ชิวส่วนที่มาเช็คมาเยี่ยบอ่ะอะไรจันโอ next ต่อเลยถ้าหมดเลยที่อ่ะไปมาบ้ามาพิจิตรส่วน skip เลยต่อเลยแล้วจันโอไม่ชิวได้ตัวจังจันโอที่มาเช็คมาเลย I don't have a website ในเวลาจันโอ next ต่อเลยบ้างไหมปี add image to this page แล้วตัวก็จันโอ Facebook มาลูกเอ้กาบาโพสต์เนี่ยจันโอ profile โพสต์นั่นมีตัวตาวน่าสิแล้วจะมาปฐมาตัวกาวาโพโต้แล้วกาวาโพโต้จะน้อแอดกาวาโพโต้จะน้อในแหล่ปามาเนาะในวิญญาจะน้อเดี๋ยวมาที่นักข่าวนักสายนักโพโต้จะน้อยู่แหล่ปามามาตัวนักข่าวพัฒนาบล็อกนักข่าวสวยมาปล่อยแล้วจะนักข่าวสวยเนี่ยมาแต่นักข่าวเพจบอกนะจันโนเพจใหญ่ยาวไปปล่อยแล้วจันโนแต่มาที่พัฒนาที่นักข่าวสวยโปรไฟล์เลยจันโนชื่อก็ไม่เอาเลยอะไรมา to page for add a profile เดี๋ยวมา grow your business add a profile picture สักชิวะอะไรมาจันโน profile picture เลยปูเอาแล้วเดี๋ยวในเลยในบีเดี๋ยวมาอะไรเงี้ยข้าปูมาจันโนเปลี่ยนยี่บ้างไหมในบีเดี๋ยวแล้วจะนอนเดี๋ยวมาโปรไฟล์ปูเลยมามาเนี่ยข้าพัฒนาบล็อกสุดเดี๋ยวมาเนี่ยกลีปูเนี่ยเนี่ยข้าปูเนี่ยปูเนี่ยบาบีอพอจะกาวาพูดูเพียบไปเลยแล้วเดี๋ยวมาแล้วตัวเอเพจเดี๋ยวมาแล้วจะนอนมาโพสต์เดี๋ยวมาสุดว่าถ้าตัวเอเพจปูบาบีเนาะแล้วจะมาคุยแต่งงานยังไงเดี๋ยวมาเอ็มบายเฟรนด์บอกเนาะจะนอนมาเฟรนด์เนี่ยเอ็มบายลุลุยาบาร์เลยแล้ววอทส์อัพมาเลยลุลุยาแล้วจะนอนเดี๋ยวมาตัวเอเพจเดี๋ยวมาเนาะเดี๋ยวมาเออจีอ่ะจนูเดี๋ยวมาเดี๋ยวเราโพสต์คือเต็มจีบ้างไหมเดี๋ยวเราดับเบิ้ลเดี๋ยวเราแชร์เลยจีอ่ะเราด่าส่วนตัวแชร์มาจนเอาคนนะเมืองลาวาสูบเราพูดแต่ไหนได้แต่มาลาปอนี่ว่าพี่ได้จนเราดิบนึกว่าเต็นท์ฮะเราเดี๋ยวมาเต็นท์ฮะเลยถ้าพูดไปถ้ากาวาพูดดูว่านะเราเดี๋ยวมาจนเรานึกคู่เวชีดีเลยเราจะดีกาโปรไฟล์ปูเนี่ยเอาก็ถ้ากาวาพูดดูเพียบอ่ะเราเดี๋ยวมาเจ้าอย่างลาวาเนาะจะเมืองลาวาคือเต็นท์นะแล้วสรุปจะน่าเราเดี๋ยวมาကျွန်တော်တို့ဒီ page ကနေပြီးတော့များသောအားဖြင့် page တင်ရတဲ့အကြောင်းရင်းဒီကျွန်တော် Facebook ဆိုတာကကျွန်တော် personal ကိုတကူရေး personal သုံးဖို့အတွက်ဖြစ်ပြီးတော့ရင်ကျွန်တော်တို့ဒီ page ကြတော့
จนว่าสีวายลงงานอเต็มพวกปลายดาลงงานซาเลยอันยานเนี่ยแต่ใส่ในหาวเจเจเป็นเนี่ยสร้างเลยยาเลยสามยานาลีตะคุพิบาร์เลยแล้วดีเบสการ์นี่ตะชุดส่วนวิ่งวิ่งเลยชาลุยาบาร์แล้วตามมาจัดดีสิบาร์เลยไอ้ตามมาจัดดีเปลี่ยนมีเพื่อแต่มาจอยาแท้ตัวเป็นไปวิ่งวิ่งเลยยาชินเนี่ยมาพิบาร์จังเต็มพี่ไอ้เนี่ยนิคมชอบบาร์เลยอารมณ์ก็จิตสุดมาเลยนี่เป็นยาบุตรตาตู้บ้าจ้า